currency အကြောင်းကိုကျွန်မပြောသွားခြင်းနဲ့ kingdom currency ဆိုရဲနိုင်ငံတော်ရဲ့ဖလှယ်သောစနစ်တွေအကြောင်းကိုကျွန်မပြောသွားခြင်းနဲ့အဲ့တော့ဒီလောကနိုင်ငံမှာကပျက်စီးခြင်းတွေကနေရာယူနေတယ်အခုကာလမှာဆိုငွေကြေးနဲ့ပတ်သက်ပြီးတော့เนาะငွေကြေးဖောင်းပွားမှုတွေအရန်ကိုဖြစ်ပေါ်တယ်ငွေကြေးဖောင်းပွားမှုဖြစ်တယ်ဆိုတာ currency inflation လို့ခေါ်တယ်เนาะကျွန်မတို့ဥပမာဆိုပါစို့အရင်တုန်းကစံတပြီကိုเนาะမြန်မာကျပ်ငွေ100 200နဲ့ဝယ်လို့ရပါမယ်အခုချိန်ဆိုရင်1000เนาะ1000 2000ပေးပြီးတော့ဝယ်ရတယ်အရင်တုန်းကမြန်မာငွေ1000ကတစ်ပတ်သုံးလို့ရပါမယ်အခုက1000ဆိုရင်တစ်ရက်ပဲသုံးလို့ရတော့တယ်စသဖြင့်ဒါငွေကြေးဖောင်းပွားမှုတွေဖြစ်လာအဲ့တော့လောကနိုင်ငံရဲ့ currency တွေကခိုင်မာမှုမရှိတော့ဆိုတော့ကျွန်တော်တို့တွေ့ရတယ်အခုဆိုရင်လည်း cashless society ကိုလူတွေကသွားတယ်ဟာငွေကြေးတွေသုံးပြုစရာမလိုတော့ဘဲနဲ့ digital စနစ်တွေနဲ့သွားတဲ့ကာလတွေရောက်လာတယ် cryptocurrency တွေကိုအသုံးပြုလာတယ် currency အမျိုးမျိုးလဲကဘာမှာထွက်ပေါ်လျက်ရှိတယ်ထပ်ပြီးတော့လဲထွက်လာဖို့ရန်အတွက်တွေလည်းရှိသေးတယ်နောက်ဆိုရင်ဘာတွေကိုအသုံးပြုပြီးတော့ exchange လုပ်ကြမလဲပြန်လဲပြီးတော့ဖလှယ်အသုံးပြုကြမလဲဆိုတာဒါတကယ်စိတ်ဝင်စားစရာကောင်းတာဖြစ်တယ်လောကနိုင်ငံတွေမှာတော့မှဒီငွေကြေးတွေနဲ့ပတ်သက်ပြီးတော့เนาะကျမတို့ဟာစနစ်တွေကိုနားလေတယ်ဒီငွေကြေးနဲ့ပတ်သက်ပြီးတော့လေကျမတို့တွေအထူးသဖြင့်ရှာဖွေကြတယ်ငွေပတ်စံရှိခြင်းကဘယ်လောက်ထိတော့မှအကျိုးရှိစေလဲဆိုတာလေလူတိုင်းသိကြတယ်ပတ်စံရှိခြင်းကကျမတို့နေဖို့ရန်အတွက်အိမ်ကိုเนาะကျမတို့ငှားလို့ရတယ်ဝယ်လို့ရတယ်ပတ်စံရှိခြင်းအပြင်ကျမတို့ခရီးသွားတဲ့ခါမှာလွယ်ကူဖို့ရန်အတွက်ကားတွေဝယ်လို့ရတယ်ငှားလို့ရတယ်ပတ်စံပေးပြီးစီးလို့ရတယ်လေရင်တွေလိုအပ်တဲ့ခါမှာကျမတို့အသုံးပြုလို့ရတယ်ငွေကြေးကတစုံတစ်ခုကိုဖလှယ်ဖို့ရန်အတွက်အသုံးပြုတဲ့စနစ်တစ်ခုဖြစ်ပါတယ်အဲ့တော့ငွေကြေးရဲ့ငွေဆိုတာကသူ့ပတ်စံကြီးပဲထားထားဖို့ရန်တော့မဟုတ်ပါဘူးပတ်စံဒီတိုင်းရှိနေရင်ဘာတန်ဖိုးမှမရှိဘူးဖြစ်တယ်ပတ်စံကဒါပေမဲ့ဖလှယ်ပြီးအသုံးပြုတယ်ဆိုရင်အများကြီးအကျိုးရှိတယ်ဒါကြောင့်မလို့လူတွေကငွေအတွက်ပတ်စံကိုရှာကြတယ်အလုပ်လုပ်ကြတယ်စ조사အထောက်ကြတယ်ဆိုတော့ကျွန်တော်တို့တွေ့ရဘာလို့လဲပတ်စံကဖလှယ်ဖို့ရန်အတွက်အသုံးပြုတဲ့အရာတစ်ခုဒီနေ့ဖျားသခင်ရဲ့နိုင်ငံတော်မှာလည်းပဲငွေကြေးစနစ်ရှိတယ်ငွေကြေးစနစ်လို့ပြောတဲ့ခါမှာဒီပတ်စံစာရွက်ကိုပြောတာမဟုတ်အဲ့တော့ပတ်စံလို့ပြောတဲ့ခါမှာစာရွက်ကြီးမဟုတ်ဘူးတစုံတစ်ခုကိုဖလှယ်တဲ့စနစ်ကိုပြောတာဖြစ်တယ်เนาะကျွန်မတို့ငွေဆိုတာဟာတစုံတစ်ခုကိုဖလှယ်ဖို့ရန်အတွက်ကြားခံအသုံးပြုတဲ့စနစ်တစ်ခုဖြစ်တယ်เนาะအရင်တုန်းကလူတွေကဒီပတ်စံဆိုရယ်စက်ကူစာရွက်ကိုမသုံးခင်မှာဆိုရင်ငွေတွေကိုအသုံးပြုတယ်ရွှေတွေကိုအသုံးပြုတယ်အဲ့ဒီမတိုင်ခင်ခေတ်တွေမှာဆိုတော့ပစ္စည်းတွေကိုအသုံးပြုပြီးတော့သူတို့ဖလှယ်ပြီးတော့လဲကြတယ်ဒါပေမဲ့အဲ့ဒီနောက်ပိုင်းမှာတော့ငွေဆိုတဲ့ဒီစက်ကူစာရွက်ကိုအသုံးပြုပြီးတော့ဖလှယ်တဲ့စနစ်ကိုအစပြုလာတယ်အသုံးပြုလာတယ်။ဒါပေမဲ့တကယ်တမ်းကတော့ငွေဆိုတာဟာဘာလို့ဖို့ရန်အတွက်လဲဖလှယ်ဖို့ရန်အတွက်ပဲကြားခံအသုံးပြုတဲ့စနစ်ဖြစ်တယ်။ဒီလိုပဲဖျားသခင်နိုင်ငံတော်မှာလည်းပဲငွေကြေးစနစ်ရှိတယ်။ hallelujah ဖျားသခင်နိုင်ငံတော်ရဲ့ currency တွေရှိတယ်။ဖျားသခင်နိုင်ငံတော်ရဲ့ငွေကြေးစနစ်ကဘာလဲဆိုတာကျွန်တော်တို့သိပြီလား။ဖျားသခင်နိုင်ငံတော်ရဲ့ငွေကြေးစနစ်ကဒီစက်ကူစာရွက်ကြီးကိုပြောတာတော့မဟုတ်ဘူး။အာမင်ကျမတို့ဒီစက်ကူစာရွက်ကိုသာပြောရဲဆိုလို့ရှိရင်တော့ကျမတို့အားလုံးကနော်ဒီမြေကြီးမှာဘုရားသခင်ကောင်းကင်နိုင်ငံတော်ကနေပြီးတော့အာစက်ကူစာရွက်တွေကျမတို့ကိုချပေးပါဆိုပြီးတော့ထိုင်ဆောင်နေဖို့ပဲရှိတယ်အဲ့လိုမျိုးပုံစံနဲ့အလုံးမလုံးဘူးဆိုတာကျမတို့သိတယ်ဟုတ်လားမဟုတ်ဘူးလားဘုရားသခင်ကကျမတို့ကိုဖလှယ်ဖို့ရန်အတွက်တစုံတစ်ခုတော့မြေကြီးမှာနေတဲ့အခါမှာပေးထားတယ်ဆိုတာကိုကျမတို့သဘောပေါက်တယ်ဥပမာဆိုပါစို့ကျမက American Dollar ရှိတယ်ဆိုရင်မြန်မာပြည်မှာကျမလာမယ်ဆိုရင်ဘာလုပ်လို့ရလဲဆိုအဲ့ဒီ American Dollar ကိုဆိုင်မှာသွားပြီးတော့ကျမ exchange လုပ်လို့ရတယ်သွားပြီးတော့လဲလို့ရတယ် American Dollar ကိုဥပမာဆိုပါစို့မြန်မာငွေဆိုရင်အခုဆိုရင် 2,000 လောက်ပေါက်ရင်ပေါက်မယ်เนาะအဲ့တော့ကျမက American Dollar ကိုမြန်မာငွေ 2,000 နဲ့လဲပြီးတော့ကျမအသုံးပြုလို့ရတယ် American Dollar 100ကိုမြန်မာငွေ1000ဟုတ်လားကျွန်မတို့ American Dollar 1000ကိုဆိုရင် American Dollar 100ဆိုရင်မြန်မာငွေ2000เนาะအဲ့တော့ကျွန်မတို့ American Dollar ကိုလဲလို့ရတယ်လို့ပဲဖျားခင်နိုင်ငံတော်ရဲ့ currency ကိုလဲပဲမြေကြီးကိုလာတဲ့အခါမှာကျွန်မတို့ဟာအသုံးပြုလို့ရတယ် wow ပြောပါဦးငါဟာဖျားခင်နိုင်ငံတော်ရဲ့ currency နဲ့မြေကြီးမှာအသုံးပြုလို့ရတယ်အဲ့တော့ကျွန်မတို့ကဒါကြောင့်မို့လို့မိတ်ဆွေတို့နားလေစေချင်တယ်ကျမတို့အသုံးပြုတဲ့ currency ကဒီမြေကြီးရဲ့ currency ပဲမဟုတ်ပါဘူးကျမတို့အသုံးပြုတဲ့ငွေကြေးစနစ်ကဒီမြေကြီးရဲ့ငွေကြေးစနစ်ပဲမဟုတ်ပါဘူးကောင်းကင်နိုင်ငံတော်ရဲ့ငွေကြေးစနစ်နဲ့ကျမတို့ကအသုံးပြုနေတာဖြစ်တယ်ဒီမြေကြီးမှာဒါကြောင့်အချိန်တိုင်းမှာသင်က
ောင်မြင်နိုင်တယ်အချင်းဒီတိုင်းမှာသင်ကကောင်းစားနိုင်တယ်ဘာဖြစ်လို့လဲဆိုတော့ဒီမြေကြီးရဲ့ငွေကြေးစနစ်နဲ့အလုပ်လုပ်တာမဟုတ်ဘဲနဲ့ကောင်းငင်နိုင်ငံရဲ့ငွေကြေးစနစ်နဲ့အလုပ်လုပ်တာဖြစ်တဲ့အတွက်ကြောင့်မို့လို့သင်လိုအပ်တာကဘာလဲဆိုလို့ရှိရင်ကျမဥပမာဆိုပါဆိုအမေရိကန်နေကျမလာတယ်ဆိုရင်ကျမကမြန်မာပြည်ရဲ့ငွေကြေးစနစ်နဲ့အလုပ်လုပ်ဆရာမလို့အမေရိကန်နိုင်ငံရဲ့ငွေကြေးကိုကျမကယူလာပြီးတော့ဒီနိုင်ငံမှာကျမအသုံးပြုလို့ရတယ်ဒီလိုပဲဖျားခင်နိုင်ငံတော်ရဲ့ currency ကိုကျမကမြေကြီးကိုယူလာပြီးတော့မြေကြီးမှာကျမအသုံးပြုလို့ရတယ်ဝေါ hallelujah အာမင်အဲကြောင့်ကျမတို့ပတ်စံဘလို့ရှာရမလဲဆိုရင်နီလန်းကိုပဲတိဖို့ရန်အတွက်မကြိုးစားပါနဲ့ဖျားခင်နိုင်ငံတော်ရဲ့ currency တွေကဘာတွေလဲကဘာမှာဆိုရင်တော့ကျမတို့ယန်းတို့ဘတ်တို့ ringgit တို့မြန်မာငွေဆိုလို့ရှိရင်တော့ jet ပေါ့ US ဆိုရင် dollar အင်္ဂလန်ဆိုရင် pound စသဖြင့်ဒီငွေကြေးတွေရဲ့ currency နာမည်တွေရှိရဒီလိုပဲဖျားခင်နိုင်ငံတော်ရဲ့ currency မှာလည်းပဲနာမည်တွေရှိရဘေးအရီကကျမတို့ရဲ့မြေကြီးမှာဖျားခင်အသုံးပြုဖို့ရန်အတွက်ပေးထားတာလေဆိုတာဖျားသားသမီးတယောက်အနေနဲ့ကျမတို့သိကိုသိရမယ်ဒီအရေကိုတည်ခြင်းအပြင်မြေကြီးပေါ်မှာကျမတို့ဟာ exchange လုပ်လိုက်နိုင်မယ်ကျမခုနပြောတဲ့လိုမျိုး American dollar ဆိုရင်ကျမမြန်မာငွေ2000နဲ့ exchange လုပ်တယ် American dollar 20ဆိုရင်ကျမမြန်မာငွေ1000နဲ့ကျမ exchange လုပ်တယ်အဲ့တော့ဒီလိုမျိုး exchange လုပ်တယ်လို့ပဲကျမတို့ဖျားတဲ့ခင်နိုင်ငံတော်ရဲ့ currency တွေကိုလည်းမြေကြီးမှာ exchange လုပ်ရမယ်ပြန်လည်ပြီးတော့ပြောင်းလဲပြီးတော့ရယူရမယ် hallelujah amen အဲ့တော့ပထမဦးဆုံးမိတ်ဆွေကိုနားလေစေချင်တာကဘုရားသခင်မှာ economic system ရှိရဆိုတာနားလေစေချင်တယ်မြေကြီးမှာပဲ economic system ဆိုတာရှိတာမဟုတ်ဘူးစီးပွားရေးစနစ်ဆိုတာမြေကြီးမှာပဲရှိတာမဟုတ်ဘူးမြေကြီးမှာရှိသမျှအရာအလုံးကကောင်းကင်မှာလည်းရှိတယ် wow hallelujah ကျွန်တော်မြေကြီးမှာရှိသမျှအရာအလုံးကောင်းကင်မှာရှိဥမာမြေကြီးမှာမိသားစုရှိတယ်ကောင်းကင်မှာလည်းမိသားစုရှိတယ်မြေကြီးမှာရှိတဲ့အရာတွေကအရင်ဦးဆုံးကောင်းငင်မှာဖြစ်တာအဲ့ဒီနေရာမှာဖြစ်ပြီးမှပဲဒီမြေကြီးမှာလာပြီးတော့ထင်ဟတာဖြစ်တယ်အာမင်ဥပမာကျမတို့မြေကြီးမှာမြစ်တာရှိကြတယ်တဦးနဲ့တဦးချစ်ခင်ကြတယ်ဒါတွေအားလုံးကကောင်းငင်မှာရှိရဖရာသခင်ချစ်ချင်းမြစ်တာဖြစ်တဲ့အတွက်ကြောင့်မြေကြီးမှာကျမတို့ဟာတဦးနဲ့တဦးချစ်တတ်တယ်အသင်ပေးစရာမလိုဘူးเนาะကျမတို့လူတွေဟာတဖြည်းဖြည်းကြီးလာတဲ့အမြတ်တယောက်နဲ့တယောက်ချစ်ရမယ်ဆိုတာဒါ natural ဖြစ်တယ်ဆိုတာသဘောပေါက်တယ်ဘာကြောင့်မို့လို့လဲဒါတွေအားလုံးကကောင်းကင်မှာအရင်ဖြစ်ခဲ့တဲ့အတွက်ကြောင့်မလို့မြေကြီးရဲ့စနစ်တွေကိုကြည့်ကြည့်ပါဒီစနစ်တွေကကောင်းကင်ရဲ့စနစ်တွေဖြစ်တယ်ဒီလိုပဲဒီ economic system ဆိုတဲ့ဒီစီးပွားရေးနဲ့ပတ်သက်တဲ့စနစ်တွေဟာလည်းကောင်းကင်ရဲ့စနစ်ဖြစ်တယ်အဲ့တော့ဒါဝိညာဉ်ရေးကစနစ်ဖြစ်တယ်เนาะကျမတို့ဒါတွေကိုကျမတို့ဒီအရင်ဦးဆုံးဖျားသခင်ကမြေကြီးပေါ်မှာဘလိုမျိုးကောင်းကင်ရဲ့စနစ်နဲ့အလုံးလုံးနိုင်လေဆိုတာကိုနားလည်မယ်ဆိုရင်သင်ဟာမြေကြီးရဲ့စီးပွားရေးစနစ်မှာလည်းအောင်မြင်တဲ့သူတစ်ယောက်ဖြစ်လာလိမ့်မယ်မြေကြီးစီးပွားရေးစနစ်မှာတင်ကမြေကြီးစနစ်နဲ့ပဲလုပ်တာမဟုတ်ပဲကောင်းငင်ရဲ့စနစ်ကိုယူဆောင်လာပြီးလုပ်တဲ့အခါမှာတင်ရဲ့လုပ်ငန်းကကောင်းငင်နိုင်ငံနဲ့ဆိုင်တဲ့စီးပွားရေးလုပ်ငန်းတွေဖြစ်လာလိမ့်မယ်ဝေါ hallelujah ကျွန်မခဏနေကြရင်မိတ်ဆွေတို့ဒီအရာနဲ့ပတ်သက်ပြီးတော့တော့ promotion လင်းဖို့ရန်အတွက်ကျွန်မတော့နှုတ်ကပတ်တော်နဲ့အတူလေးလာသွားမှာဖြစ်တယ်အရင်ဦးဆုံးကျွန်မဟေရှာအခန်းကြီး55ကိုဖတ်စီခြင်းတယ်နော်ဟေရှာရအခန်းကြီး55အငယ်1မှာโอ้ยิงแกตอดูอปองโลเยชิยาโตลาจะโลงวยมะชิโตดูโลลาจะเวยล้วยซาตอกจะโลงวยมะปาเบอโพโกมะเป้เบลาล้วยสะปิยเยเนนโกเวจะโลดาฮาโปรเฟทกะโปรเฟทปิวเรสกาဖြစ်တယ်ဒါဖယားခင်ထံကနေလာတဲ့ revelation ဒီနေ့မှာနက်နဲတဲ့အရာပါတယ်ဘာပြောလဲဆိုလို့ရှင်ยิงแกတဲ့လူတွေဖယားခင်စီကိုလာပါအဖိုးကိုမပေးဘဲနဲ့လာဝဲပါငွေမရှိတဲ့သူတွေလာပါဝေပါဒီစကားရေမထူးဆန်းဘူးလားဝေလဲဝေရမယ်ပြောတယ်ဒါပေမဲ့တစ်ဖက်မှာလဲငွေကလည်းမရှိငွေမရှိရင်ဘယ်လိုဝေမှာလဲအဲ့တော့ဒီမှာဖယားသခင်ရဲ့ exchange system တစ်ခုရှိနေတယ်ဆိုတော့ကျမတို့မြင်ရပြောပါ exchange လုပ်ရမယ် okay ကျမတို့ဘာမှ exchange မလုပ်ဖဲနဲ့တော့မရဒါပေမဲ့ဒီစက္ကူငွေသားနဲ့ပဲexchange လုပ်လို့ရတာမဟုတ်ဖယားခင်နိုင်ငံတော်မှာ exchange လုပ်လို့ရတဲ့ငွေကြေးစနစ်တွေရှိရဲဆိုတာကျမတို့တွေ့မြင်ရတယ်အဲ့တော့ तू ကအစားကိုလာဝယ်ပါရေကိုလာဝယ်ပါဒါပေမဲ့ဘေးစနစ်နဲ့ဝယ်ရမယ်ဖယားခင်ဝိညာဉ်ရေးရာ
sini ni cuma ro waya mesuah niyan. Okay, di bawah mesuah nale bisu cuma nak aku tua aje. Nak aku apa le? Cui wajin. Cui wajin suraga payah kiri aluro pide. Salan je dia tersenyap ni angin cikan itu tua di lupa. Tama payah aku cium ye. Jenya doro ko alam mulya doa tu di mingalashi. Di ti lure nale. Thodui tamiru di miji bama aji jalan ni. Piama doa tu roy amyono di mingalashi day. Thodui enai season osa cuy waye. Thodui kangjo di asen amye ti day. Dia ujar lure tadi tu boh maja. Payah dekengu yote biro. Piama de duye ema season osa cuy wa biro. Tu ha amyera kangji kanza ya me. Thodui ya ujar lure ya. Tak boleh macam tu. Payah kenal lagi lu sih, ha cuy waya mesura ga, dah ga, tu lo loba jilo pioni dah, tu lo jenari uwe tu lo swabi pioni alu, lu curi am nyenja. Mau puno mesui. Payah kenye lu mana soye, tengah aji ya me, biro tengah ema, season osane cuy waya me. Amin. Season osane cuy wara ha payah lu pihce ye, tadi itu kupi de. Wow, di ni amat biasa. Biar kita, aku biasa kat cuaca dulu biasa. Eh, dah wenyen ye ya, season usaha gue biasa balu lu cuaca biasa. Wenyen cuman roga, pesan no masih babu, cuman roga macam dah babu. Tapi macam wenyen ye roga yang cuy wari le, cuman roga aku memang mau balai. Cuman roga season usaha tap. No, season usaha ni kan, ye macam ibu, air itu cuma cunor pasang lem shau, pasang lem lojemu, cunor darisi jengah ye macam ibu, piad kian cunor logo, senye bo yang dua, tu nak senye ni tu nak life yang dua korai, alam yo, biore kama cuma lu cai no, wenye ya ayam si lelo tenzia kau ni, macam ibu, ya wenye ya sana, macam jengah wenye ya sana. Jadi kamaro, tu boleh jadi kau ni. Baru saja kau lemah sih lolo, no? Alam ibu yang kau ni, yang wujudnya sangat lu kanzara, no? Tapi macam, pihak yang nak buat dah dulu macam biasa. Wujudnya cinta lagi macam lupa macam biasa. Tuh ye, ema season usaha ni cuy wale macam. Jawab ngaya ema season usaha ni cuy waya macam. Amin. Di mana pihak yang biasa usaha spiritual blessing macam kau? No, cuma rum niaya le material blessing, cuma rum niaya le physical blessing ni gule piora pihde. Amin. Okay, tazoh ye, di ni ama bah niaya le suro. The zone the cool exchange low day suah cuma rum niaya le. When niaya si le dusi ma balaya la le physical blessing niaya le kongji yau la. Tapi apa bahannya tu leh di lama isu. Cuma Amerika kan ni belum nyamati ulahre suwazo. Lahre kama cuma ka, wenyeye ya blessing u cuma julahre. Julah biru cuma di ma exchange lo de, bahannya exchange lo leh soye. Season usaha ni pihon biru exchange lo de, lo lo ya. Bahasa mula cuma sariya biru. Muisure usaha. Tu jiwa si boyan ramah, muzura balu boyan, terzom terkutu, atzom biu boyan sida. Biangle biro, terzom terkugu, biangle wayulo yar. Ini bi alang le tiri, muzura balau dia awas ya kau ni tu. Tadi yang mati mion nalosin, toba nainen. Biang biro tiang suwazo, komuni terkuma tin share wene soye, tin terunga, tin pawene. Muka tengah sebab cemai, dah melak aneh ajaran kama, belok je lah, teng tiap je lah. Teng endalong wele, wele longa teng engat teng tiap itu ane, dah melak aneh ajaran khati nyaw ne kama, teng tetam tane nane. Ji dia balai soye, teng nyong nane soye, mangan soye teng nyong nane soye, toba nane lala si. Teng me payah ke nengen nogo jaro cuma ruga, me toba nane mulu bahlo niyalah. Payah ke nengen noye currency pade wenyeye ya blessing wenyeye ya kaumji ga, padahal lo exchange lo lo mnyeji ma
maya nain bulom ni ya. Bablo ngaru a winye ya kaumji be kanzaya re. Kanawai san ya kaumji oro melo jemabu, melo abba bulo. Baja melo jemaru ni ya la. Bane dule so jema American dollar re olai pala. Dame jemabi laro jema melebu. Eine ma di lai alaji bido aripasan yu tara re. Dame jema lure biore jema mam dimye ma nangama jema ma tongzi ya pasan mishibu. Pasan mishibu jema ma shini re dollar re go jema ma ma tong chimbu. Jema da le go be alaji bi tain ta. So, in Jamal Luria, my married Lulum in Jama Pit. You mind my divorce and Jama Lelo Yare, Labour Tobo, Lolo Yare, Bobido Ajoshia, the dollar to Bobby Miao, Jama Investment Lolo Yare, Yenim Yonan Lo Yare, Holamovula. Tomorrow, Tobo, Lolo Yat, didn't let Piatka spiritual blessing ego tomorrow go peradi, Dimmy Jima Pianle exchange low boy and drop today. Chuewa Jinip Yami exchange low boy and drop. Hallelujah, influence if Yami exchange low boy and drop. And then your exchange low be doing, tomorrow play be doing, Babjalamle. So was it the Wiji Abi Yami Ewing any lome? Hallelujah, Wiji Amit them Yami Muse Jamie, a ten or a tea salme. Jens out it then. Pomo jine me, tow wime, kabananga and dio, tadanago pian buang lome, soyen, pobiro spiritual blessing, pobiro rama, miabiala, oma pide. Ame, adamujama, dimashenico marmari, paya the king nanganoye, see boy is a nico, nale bulu, nijimano, see boy is an issue, so paya can nanganomale, see boy is an issue, paya the king. Tomorrow, Loga Nangan, and my two boy on Blue Loyam Lazar, Tide, Loga Nangan Daria. Throw my sheet out of person, Jinim Yon and the day, and I go two boy on Loga day. To me, Payadkin Nangan or Daria, I love smam up here. A coach any bada yerigan in Matola nine day. Person sheet a yaria, a pit daddy look ten day did a coach any. We genie but the be two boy on Lopo Yan to a Payadkin spiritual currency go. Natural currency, if you don't have a thumb, you won't have a cool chain. Tigo, Yongji Jinga machine. Lele boy, Andra, Paya the King, Lope, nine is right, Yongji Jim machine. Tomorrow, Paya the King, the economic system, along a subject. To pay the name, the Najamro, Dimiji, and Luriga, see boys in the Digo. Through sins are nine. The wisdom, the pinyaga payakin siani la rapshede. Ne paya nang and dari and inejmaru dari unale bulu ade. Pale don't you jing unale am. Jinim yon and jinni nale am. Yanang and dari pale don't you jinni nam lebu. Sai bujin in am lebu. Jinim yon and jinni nam lebu so ye. Jamaru a winne umabe. Piakin jamaru go. Nijima. Lose jinne. Tea out swap, Pia can lose a genet, a yarigo, pimia, low some poy and regimaru winny o my pit. Then loca jima, bone that the people lure. Pia the king, nine and oga, loca nine and ishima, bone that the people lure. A regimari a twig corri biamulu, jimari can you jetty biamu and lure. Dre wajinga, Pia can a lure of pit. Pia the king, nine and oye. Currency rate go jima ru tbo pao la bi so ye tin belo mie ji ma jwe wa nai ma le so tin tbo pao la le be a ro ka ba ma currency ye myo myo shi de lo be myama so yin jet ngwe shi de singapore so singapore dollar shi de thai so yin bank ngwe da thru ye currency di lo be phaya kin nai ngan no ye currency de shi da ri go jima ru di nei ma le la twa ya prathama u song currency ga phaya kin nai ngan no ye currency ya ro mie ji currency ne ma tu phit Niji currency dia makai mau, cuma asam apa jauh dah lobe. Niji pound bom resi de, oh kali mana dollar ziri, yang tak lobe yang macam jauh dah resi de. Currency dia le amu amu polar de, cryptocurrency polar, digital currency polar. Di ni cuma ro, tapi payah kan nengen oye currency aro kai mar. Ame, biro spiritual currency suraga natural currency ni madu. Tapi wujud ye apa je de. Tapi demu wujud lure ane ne tiam. Eri currency itu mah si le suat tiam. Pero air currency dia balas hati ame, pin belo exchange lo am leh hati ame, ame, okay, pertama uzong currency dia balas soi, kau ngin nangen no ye, wiji ga, a chain pade, time, a chain. Cuma lo alung u payah dikinga, di currency u bihar, alung lepior a chain ga, tambo si, a chain ga kong duan ye,
ဘယ်တော့မှပြန်မရတော့အချင်းကဝယ်လို့မရဘူးဟုတ်လားအချင်းဘယ်သူဝယ်လို့ရလဲဒီလောကမှာပတ်စံဘယ်လောက်ရှိပါဒါပေမဲ့ငါအချင်းဝယ်ခြင်းလဲဆိုဝယ်လို့ရလားမရအချင်းကိုပညာရှိရှိပဲသုံးလို့ရ You can only spend time You can never buy time အဲ့မို့အဲ့ဒါဟာ currency ဖြစ်တယ် You can only buy something အချင်းကတစ်စုံတစ်ခုကိုဝယ်လို့ရတယ်ပညာကိုအချင်းသင်အချိန်ပေးပြီးတော့ပညာသင်လို့ရတယ်အဲ့ဒါဘာလို့လိုက်တာလဲသင်ပညာကိုအချိန်နဲ့ဝယ်လိုက်တာသင်အချိန်ပေးပြီးဆူတောင်းလို့ရတယ်အချိန်ပေးပြီးတော့စီးပွားလုပ်လို့ရတယ်အချိန်ပေးပြီးတော့သင်တစုံတစ်ခုမှထူးချွန်လာအောင်လုပ်လို့ရဘာလဲအချိန်က currency ဖြစ်တယ်တစုံတစ်ခုကိုဝယ်ဖို့ရအတွက်ဘုရားခင်ပေးထားတဲ့ငွေကြေးဖြစ်တယ်ဒီမှာတော့ကောင်းမွန်စွာသုံးနေရဲ့လားဘလို့သုံးရမလဲဘလို့ exchange လုပ်ရမလဲနားလေဘို့လို့ရဥမာဆိုပါဆိုကျမကဒေါ်လာ1000ကိုမြန်မာပြည်မှာကျမလဲတယ်ဆိုရင်ဒေါ်လာ1000ဆိုရင်ကျမတို့သိန်း20လောက်ပေါက်မှာပေါ့နော်အဲ့တော့သိန်း20ကျမကရရမှာဒါပေမဲ့ကျမဒေါ်လာ1000ကိုလဲတဲ့အခါမှာသိန်း20မရဘဲနဲ့နှစ်သိန်းပဲကျမရတယ်ဆိုရင်နှစ်သိန်းပဲရတဲ့ဆိုင်မှာကျမကသွားလဲတယ်ဆိုရင်ကျမကလူရဲဘာလို့ပြောမလဲဟာမိုက်မဲလိုက်တာဆရာမဆရာဒီလောက်လေးပဲပေးတဲ့ဆိုင်မှာဒီလောက်တန်တဲ့ဥစ္စာကိုလေးစရာလားလို့ကျမကလူရဲအပြစ်တင်မှာဖြစ်တယ်မတန်ဘူးလေဟုတ်လားမဟုတ်ဘူးလားဒီနေ့ကျမတို့ကျမတို့ရဲ့ currency ဖြစ်တဲ့ time ကိုအချိန်ကိုဘာနဲ့လဲနေလဲဘလောက်နဲ့လဲနေလဲအချို့လူရတပြားမှကိုမရတဲ့ပုံစံနဲ့လဲနေတာဖြစ်တယ်အဲ့ဒီအချိန်တခုမှအချိုးမရှိအရေးမရအဖက်မရဟာလားဒီခေတ်စကားနဲ့ပြောမယ်ဆိုဘာမှပြန်လဲပြီးတော့အချိုးမရှိမဲ့ဟာတွေနဲ့ကျမတို့ဟာဒီ currency ကိုလဲနေတယ်အဲ့တော့အမင်းနဲ့လူတယောက်ပြောပါအဲ့ဒီလူဟာဘာတွေသူ့ရဲ့အချိန်ကိုသုံးနေလဲဆိုတာကျမပြောနိုင်တယ်ရှုံးနေတဲ့လူတယောက်ပြပါသူ့ချင်းသူဘလို့သုံးလဲဆိုတော့ကျမပြောရဲတယ်သူဘာမှသုံးနေမှာမဟုတ်သူတိုးတက်ဖို့လဲဘာမှပြင်ဆင်နေမှာမဟုတ်သူရဲ့တက်တာဘာမှလဲသူရေးရရလှုပ်ဆောင်မှုတွေရှိမှာမဟုတ်သူရဲ့အချိန်ကိုသူကောင်းကောင်းသုံးမှာမဟုတ်ဘာဖြစ်လဲဒါကြောင့်မလဲသူဒီ result ပေးရတာဖြစ်တယ် currency exchange လို့ရင်မန်ကိုမန်နဲ့ result ရလိမ့်မယ်အမေတင်တာမမှန်ကန်ကန်နေရမှာသွားပြီး exchange လုပ်မယ်ဆိုရင်မမှန်ကန်ကန်ကောင်းစီတင်တွေရတယ်ဒါပေမဲ့တင်းရဲ့အချိန်ကိုမမှန်ကန်ကန်သုံးမှာဒါမမှန်ကန်ကန်ထူးခြားမှုတင်ဘဝတွေရောက်လာမှာဖြစ်တယ်အာမင်အဲတော့ကျွန်တော်တို့ကြွေဝါတဲ့သူဖြစ်ချင်နေဆိုရင်ကျွန်တော်တို့အချိန်ကိုကောင်းမစွာသုံးမလို့အောင်မြင်တဲ့သူဖြစ်ချင်နေဆိုရင်ကိုယ့်ရဲ့အချိန်ကိုတန်ဖိုးရှိတဲ့နေရာတွေမှာအသုံးပြုဖို့ရန်အတွက်လို့တယ် hallelujah အာမင်ကျမ်းမာခြင်းနဲ့ဆိုရင်ကိုယ့်ရဲ့အချိန်ကိုကျမ်းမာခြင်းအတွက်အသုံးပြုရမယ်။အသင်းတော်ကြီးထွားခြင်းနဲ့ဆိုကိုယ့်ရဲ့အချိန်အသင်းတော်ကြီးထွားခြင်းအတွက်အသုံးပြုရမယ်။ကိုကပို့ပြီးတော့ပညာတိုးတက်ခြင်းနဲ့ဆိုရင်ပညာသင်ယူမှုတွေမှာကိုယ့်ရဲ့အချိန်ကိုပေးရမယ်။ကိုပို့ပြီးဖရားသခင်နဲ့ယဉ်နေခြင်းနဲ့ဆိုရင်အချိန်ကိုဖရားနဲ့ယဉ်နေဖို့ရန်အတွက်ပေးရမယ်။ exchange လုပ်ရမယ်။ There is something to exchange. အဲ့လိုဖရားကနိုင်ငံတော်ရဲ့ပထမဦးဆုံး currency ကtime ဖြစ်တယ်ဒုတိယ currency ဖခင်နိုင်ငံဒုတိယငွေကြေးစနစ်ကဘာလဲဆိုတော့စုဂျေစုဖခင်ကျမတို့ကိုမြေကြီးမှာအောင်မြင်တဲ့သူကြွေဝါတဲ့သူဖြစ်စေဖို့ရန်အတွက်ဘာတွေပေးထားလဲဆိုတော့ currency ဖြစ်တဲ့ talents တွေ gifts တွေဖခင်ထည့်ပေးထားတယ်ရှမသက်ခရစ်ဝင်ခန်းကြီး25အငယ်14ရက်နေ18မှာကျမတို့ဖတ်ကြည့်ရတဲ့အခါမှာလူတဦးကသူအခြားသောပြည်ကိုတွားတဲ့အခါမှာသူ့ရဲ့ငယ်သားတွေကိုဥစ္စာတွေအပ်ပေးခဲ့တယ်လို့ပြောတယ်။ဒါကကျမတို့နဲ့ဘုရားသခင်ရဲ့ကြားတွေကဒါအလုံးလုံးဆောင်မှုပုံစံဖြစ်တယ်။ဘုရားခင်ကျမတို့ကိုဘယ်သူ့ကိုမှ empty မထားတာအားလုံးကိုသုံးတစ်ခုပေးကိုပေးထားတယ်။ပြောပါဦးငါမှဘုရားပေးထားတဲ့စုစည်းစုသုံးတစ်ခုရှိကိုရှိရယ်။လူတိုင်းကိုဘုရားကပေးထားတဲ့ currency ရှိရယ်။ဒါကိုဘာလို့ရမယ်လဲ။သူ့ရဲ့ငယ်သားတွေကုန်သွယ်ရတယ်။ currency ကို exchange လုပ်ရတယ်။တစုံတစ်ခုသူတို့ဝယ်ရအချို့ငယ်သားတွေကအထယ်တွေဝယ်တယ်အထယ်လိတ်တွေဝယ်တယ်ပြီးတော့ပြန်ပြီးတော့အင်ဂျီချုပ်ပြီးပြန်ရောင်းတယ်အ
အချို့ငယ်သားတွေကကြာအစားတောက်ကုန်နေဝယ်တယ်ဟာနော်ရှမ်းခေါက်ဆွဲလုံးမယ်နော်မီးရှည်လုံးမယ်ကျွန်မစားကျင်တာတွေပြောတာပါအဲ့တော့ဘာလုပ်လဲသူတို့ကအစားတော့ကုမ္ပဏီပြန်ဝယ်ပြီး exchange လုပ်လိုက်တယ်သူတို့မှရှိထားတဲ့ငွေဥစ္စာတွေကိုသူတို့တစုံတစ်ခုနဲ့ exchange လုပ်တယ်ကုန်သွဲတယ်ပြန်ပြီးတော့အမြတ်ရအောင်သူတို့ပြန်ရောင်းတယ်အဲ့တော့ပြန်တခင်ကတနေ့လေးပြန်လာရောမေးတယ်မင်းတို့ကငါပေးတဲ့ဥစ္စာမင်းတို့ဘာလုပ်လိုက်ကြလဲမေးတယ်အချိန်ရောက်လာတယ်မှတ်ထားပါဖယားကင်ကျွန်တော်တို့ကိုပေးထားတဲ့ currency ကိုဖယားတနေ့မှပြန်မေးတဲ့အချိန်ရောက်ကိုရောက်လာလိမ့်မယ်ဘယ်သူတယောက်မှမလွတ်ဘူးကျမစားရလဲမလို့အားလုံးအမေခံမယ်နော်ငါအတင်းတော်တင်းအောင်ဆရာမို့လို့တော့တင်းထောက်လူကြီးမို့လို့နော်ငါ့ကိုမမင်းနဲ့လို့မရဘူးဖခင်အနန်ခဲတဲ့လူတိုင်းကသူတို့ကိုဖခင်တခင်အနန်ခဲတဲ့ currency ကိုဘလို့သုံးလဲစုကျေးစုဆိုတဲ့ currency ကိုဘလို့သုံးလဲအချိန်ဆိုတဲ့ currency ကိုဘလို့သုံးခဲ့လဲပြန်မေးလာအဲ့လိုမေးလာတဲ့အချိန်ကြရင်တိုးပွားအောင်လုပ်ခဲ့ဖို့လို့ရအမေမငယ်သားတယောက်ရှိရယ်သူကဘာပြောလဲဆိုသခင်ကိုရောကခဲရင်တဲ့သူဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ကတဲ့ကိုရောပေးခဲ့တဲ့အရင်လေးပျောက်သွားမှဆိုးလို့ဘာမှမသုံးမင်းနဲ့ရေနော်မြေထဲမှာပဲဒီတိုင်းမြုံနံထားတယ်သွားပြီးတော့ယူလိုက်သခင်ကိုပြတဲ့ခါသခင်ကပြင်းကြီးဆိုးညစ်တဲ့ငယ်သားလို့ပြောပြီးတော့သူ့ကိုချုံနောင်လဲဆိုတော့ကျမတို့တွေ့ရအဲ့တော့ဒီမှာဘာမြင်ရလဲဆိုဖခင်သခင်ကျမတို့ကိုပေးထားတဲ့စုဂျေစုတွေရှိအဲ့ဒီစုဂျေစုတွေကျမတို့ကတိုးပွားဖို့ရန်အတွက်အသုံးပြုရဒီမှာရှိတဲ့အားလုံးကစုကျေစုရှိတဲ့သူတွေပဲ။ဘုရားခင်ပေးထားတဲ့အရေးချင်းတွေရှိရယ်။တယောက်နဲ့တယောက်တော့တူမှာမဟုတ်ဘူး။အချို့တွေကချင်းစုံနိုင်တဲ့သူတွေရှိရယ်။အချို့တွေကဟလာမျူဇစ်တွေတီးခတ်နိုင်တဲ့သူတွေရှိရယ်။အချို့ကချင်းရေးတတ်တယ်။အချို့ကစာရေးတတ်တယ်။အချို့ကစာသင်တတ်တယ်။အချို့ကစကားပြောနိုင်တယ်။အချို့ကသရုပ်ဆောင်နိုင်တယ်။အချို့ကစီးပွားလုပ်တတ်တယ်။အချို့ကနော်ပကြီးဆွဲနိုင်တယ်။တယောက်နဲ့တယောက် talents တွေမတူဘူး။အဲ့ဒီ talents တွေကဘာလို့ရမလဲ exchange လုပ်ရမယ်ဒီ zone တစ်ခုအနေနဲ့ပြန်ပြီးတော့အကျိုးရှိအောင် exchange လုပ်ဖို့လိုတယ်ငါကအရန်တော်တယ်ဆိုတာပြနိုင်ယုံနဲ့မပြီးဘူးဒီ zone တစ်ခုကိုပြန်ပြီး exchange လုပ်ရမယ်တင်မဘလောက်ပဲစုဂျေစုရှိရှိအရင်ချင်းဘလောက်ပဲရှိရှိဘသူအတွက်မှအကျိုးမရှိဘူးဆိုရင်တင်ကတော်ပေါ်အောင်လုပ်နေတာမဟုတ်ဘူးခုနကကျမဥပမာပေးလို့ကျမဒေါ်လာတွေကင်ပြီးမြန်မာပြည်မှာလာနေငါမှဒေါ်လာတွေအများကြီးရှိတယ်ဆိုပေမဲ့တငယ်ချင်းအိမ်မှာကတ်စားနေရတယ်ဆိုရင်တော့မဟုတ်သေးဘူးအချို့လူတွေအရေးချင်းရှိတယ်ဒါပေမဲ့သူများအိမ်မှာအခုချိန်ထိကတ်နေရတော့မယ်အချို့လူတွေအရေးချင်းရှိတယ်ဒါပေမဲ့သူ့အရေးချင်းကြောင့်သူ့မိသားစုတော်မှာလုံလောက်စွာမစားရအောင်ဆင်းရဲနေတဲ့လူတွေအများကြီးပဲဘာမြင်ရလဲသူတို့ exchange မလုပ်တတ်ဘူးပြောပါဦးဖခင်ကျွန်တော် exchange လုပ်နိုင်ဖို့ရန်အတွက်ဉာဏ်ပညာပေးပါပလေနိုင်မှုရံအတွက်ဉာဏ်ပညာပေးပါတိုးပွားအောင်လုပ်နိုင်ဖို့ရံအတွက်ဉာဏ်ပညာပေးပါဟာလေလုယာအာမင်အဲ့ညီကြီးမှာတိုးပွားအောင်လုပ်ရမယ်တိုးပွားအောင်မလုပ်ရင်ဖခင်နိုင်ငံတော်ထဲမှာကျမတို့ကပြန်ပြီးတော့ဆက်ကပ်ဖို့ရံအတွက်လို့ရယ်ဟာလေလုယာအာမင်ပြန်လဲပြီးတော့ဖခင်ဘုန်းတော်အတွက်ကျမတို့ရဲ့စုကျေးဇူးတွေကိုပြန်လဲဆက်ကပ်ဖို့ရံအတွက်လို့ရယ်ပြန်လဲပြီးတော့ဖခင်ရဲ့နိုင်ငံတော်ထဲမှာပါဝင်ဖို့ရံအတွက်လို့ရယ်ဥမာဆိုပါစို့သင်စုကျေးဇူးကစီးပွားတင်လုပ်တတ်တယ်ဒါပေမဲ့ဒီစီးပွားလုပ်တာကသင်အိမ်ကောင်းကောင်းနဲ့နေနိုင်တယ်စားနိုင်တယ်ဆိုရတဲ့ပဲပြီးသွားတယ်ဆိုရင်တော့ကျမတို့ကဒါကကိုယ့်ရဲ့တတ်မှတ်မှုတွေမှာကိုယ်အသက်ရှင်တဲ့ဘဝပဲရှိသေးတယ်ဒါပေမဲ့သင်စီးပွားလုပ်တယ်သင်ကောင်းကောင်းစားနိုင်တယ်နေနိုင်တယ်အဲ့ဒီပြင်သေးကလူတွေကိုဖျားဘုံကိုပြတ်တာကျွန်တော်ရဲ့ကြွယ်ဝခြင်းကဖျားဘုံတော့ဖြစ်တယ်ကျွန်တော်ရဲ့ကြွယ်ဝခြင်းအဖြစ်ရောက်ဆုံးဝိညာဉ်တွေကိုရိတ်သိမ်းဖို့ကျွန်တော်ပါဝင်နိုင်တယ်ကျွန်တော်ရဲ့ကြွယ်ဝခြင်းအပြင်စံစာအုပ်တွေတောင်းနေချီသိမ်းနေချီထုတ်ဝေပြီးတော့ကမ္ဘာနိုင်ငံအသီးသီးကလူတွေကိုဖြန့်ချိနိုင်တယ်ဒါကဘာလဲသင်ရဲ့ကြွယ်ဝခြင်းမှာရည်ရွယ်ချက်ရှိသင်ရဲ့ကြွယ်ဝခြင်းကိုသင်ဟာပြန်ပြီးတော့တာလွန်တဲ့ currency နဲ့ exchange ပြန်လုပ်လိုက်တာဖြစ်တယ်ဝေါ်ဟာလေလုယာဒီနေ့မှာစီးပွားလုပ်တတ်ဖို့ရတော့ကျွန်မသင်ပေးနေတာဖြစ်တယ် exchange လုပ်ပါ spiritual blessing ကို material blessing ဖြစ် exchange လုပ်ပြီးတော့ဒီ material blessing ကနေ spiritual blessing ပို့ပြီးတော့ကြီးမားဖို့ရတော့ exchange ပြန်လုပ်ရမယ်အာမင်အဲ့တော့ဒီငယ်သားတွေက smart ဖြစ်တဲ့ငယ်သားရှိတယ်လို့ဒီမှာပြင်းကြီးစိုးညစ်တဲ့ငယ်သားလည်းရှိကျွန်မတို့ဘေးဖွဲထဲမှာပါမယ်ကျွန်မတို့ဖျားသခင်ပေးထားတဲ့စုလက်တွေဘာတွေလဲသိပြီလားအရင်ဆုံးကျမတို့ကိုဖျားပေးထားတဲ့စုကျေးဇူးတွေကျမတို့သိဖို့လိုတယ်
Tema sujezu, shire. Tema sujezu, takuwe shira ra makaba. Tema sujezu, miyazwa shire. Cholu riga biore. Ha, janonga, sujezu, takuwe shire. Deale bama le atoma wemu. Mahobu, tema sujezu, miyazwa shire. Eribi, eri sujezu rigo. Dianle biro, dobong, exchange lulu ya. ตึบเปญญาชินเนี่ยပြောတယ်လူတွေရဲ့အထဲမှာမမွေးဖွားရသေးတဲ့အရေးချင်း6ရာကျော်ရှိတယ်လူတယောက်ရဲ့အထဲမှာ6ရာကျမတို့ကတော့စုကျေးဇူးဆိုတာငါမှာတော့အရေးချင်းတစ်ခုရှိမယ်နှစ်ခုရှိမယ်စသဖြင့်မဟုတ်ဘူးကျမတို့မှာအရေးချင်းတွေများစွာရှိတယ်အခုတက်မှာရှိထားတဲ့အရေးချင်းအကုန်မဲမဟုတ်သေးဘူးကျမပြောရအကျွန်တော်အရေးချင်းဒီထက်ပိုပြီးမတိုးတက်နိုင်တော့ဒီလောက်ပဲမဟုတ်ပါဘူးမွေးကလေးကနေပြီးတော့အကုန်တ
အဲ့တော့ကျွန်တော်ကအချို့သောအရေးချင်းနေနည်းနည်းလေးသင်ယူဖို့လိုတယ်နည်းနည်းသင်ယူလိုက်တယ်အများကြီးတိုးပွားစရာအကြောင်းနေရှိနေသေးတယ်အချို့ပြန်ကျွန်တော်မွေးလာခရေအောင်တော့မကောင်းအဲကျွန်တော်ကမွေးလာခရေကနေပြီးတော့ညံမမီဘူးသဘောကပါလေငါဒီလိုပဲငါ့ကိုဒီတိုင်းပဲလက်ခံမယ်ငါဒီတိုင်းပဲသွားမယ်ငါ့ဘဝကိုဒီလိုနဲ့ပဲငါအဆုံးတတ်မယ်လို့သူပြောလိုက်တာနဲ့အတူတူပဲ အဲ့လိုမဟုတ်ဘူးကျမတို့ကအဲ့ဒီစိတ်နေသဘောထားမျိုးနဲ့ဘဝကိုမဖြတ်တမ်းပါနဲ့ကျမတို့ဖနက်ဆိုင်တွေလိုပဲဒီထက်ပိုပြီးမကြီးနိုင်တော့ဘူးလို့သတ်မှတ်ထားလို့မရဘူးသင်ကကြီးထွားနိုင်သေးတယ်ဟာလေလုယအခုနော်အီလွန်မတ်စ်ကလူတွေရဲ့အုံနောက်ထဲမှာ chips အပြားလေးကကုညီနိုင်တယ်လို့ပြောတာသူကလူကတိုးတက်နိုင်တယ်အချို့သောအကူအညီတွေပါမယ်ဆိုရင်ဒါပေမဲ့သင်ကောင်းတဲ့ chips အပြားထည့်စရာမလိုပါဘူးတန်ရှင်သောဝိညာဉ်တော်ရဲ့အကူအညီပါမယ်ဆိုရင် chips အပြားလေးတောင်မှဒီလောက်လူတယောက်ကိုတိုးတက်စေနိုင်တယ်ဆိုရင်ဝိညာဉ်တော်ရဲ့ chips hallelujah တန်ရှင်သောဝိညာဉ်တော် chips အပြားသင်ရဲ့အထဲထဲကိုရောက်လာရင်သင်တိတမကတိုးတက်လာမှဖြစ်တယ် hallelujah ကျမတို့ကဖပလို့ငါကဒီတိုင်းပဲငါဒီတပ်ပို့ပြီးမတိုးတက်နိုင်တော့ဘူးငါရဲ့အရေးချင်းကဒီလောက်ပဲငါရဲ့အောင်မြင်မှုကဒီလောက်ပဲငါရဲ့အတွေးခေါ်ကဒီလောက်ပဲဖပလို့သတ်မှတ်ထားတယ်တကယ်တော့အဲ့ဒါမသင်ယူခြင်းလို့အကြောင်းပြချက်တွေပေးနေတာဖြစ်ပါတယ်တကယ်တော့တိုးတက်ခြင်းစိတ်မရှိလို့ဒါအဲ့ဒီစကားတွေပြောနေတာဒီတကယ်တိုးတက်ခြင်းစိတ်ရှိတယ်ဆိုရင်သင်ဟာတိုးတက်နိုင်တဲ့သူဖြစ်တယ်
ဖျားသခင်ကျမတို့ကိုအစင်မပြတ်တိုးတက်စေခြင်းနဲ့ကြီးထွားစေခြင်းနဲ့ဖျားသခင်ဖြစ်တယ်ဟာလေလုယာအာမင်အသင်ကြီးချင်းနေတိုးတက်လာဖို့ရန်အတွက်လိုတယ်ဒါကြောင့်မို့ကျမအမြဲတမ်းမှာသင်ယူနေတယ်နေ့တိုင်းမှာကျမသင်ယူသူဖြစ်တယ် ကျမကိုယ်တိုင်လည်းသူများအသင်ပေးတယ်ဒါပေမဲ့ကျမကိုယ်တိုင်ကနေ့တိုင်းမှာသင်ယူနေကျမသင်ယူခြင်းကိုအယံတန်ဖိုးထားတယ်ကျမကိုယ်တိုင်နေရာပေါင်းစုံအနေနဲ့လေ့လာတယ်အရာမျိုးစုံကိုလည်းကျမလေ့လာတယ်ဘုရားသခင်ဘုန်းတော်အတွက်လေ့လာတယ်ဟာလေလုယာအာမင်ဘုရားသခင်ကကျမတို့ကိုလောကသားတွေထက်တာ၍စုစည်းစုမြင့်တဲ့သူတွေဖြစ်စေခြင်းတယ်ဒံယေလတို့လို့သူတို့နေတဲ့ ဘာဘူးလုံတိုင်းပြီမှာတိုင်းသူပြည်သားတွေထက်စေစညံသားတယ်ဒါကြောင့်မလို့ဘုရင်ကိုယ်တိုင်ကသူ့ကိုအကြံဉာဏ်တောင်းရတဲ့ပုဂ္ဂိုလ်ဖြစ်လာတယ်အဲ့ဒီအတွက်ကြောင့်မလို့တိုင်းပြည်တစ်ခုလုံးဘုရားကိုသိဖို့ဖြစ်လာတယ် Are you ready to exchange? Are you ready to do some business? Sintem Pibila, then Ziwa, a cholo po Sintem Pibila. Nguiji Palagins and a cholo po Sintem Pibila. Nyon Nanjin cho lopo yander Sintem Pibila. Niji apasan wejma puram hobu. Spiritual currency rego, investment lopo yander lobby. Exchange lobby, investment lopo yander lobby, pide. Amen. Hallelujah. Number 3 currency. Kaung ngai ngai juma ro ko pay thar ai currency. Tatiya ta khu a ba le so juma ro ye song phyet che. A long le ti ye gaba u a sa khle ya ni. Song phyet che ga lu ta yau ye currency phyet de. Lu ta yau ye ngwe ji sanit phyet de. A ran ne ewa
ဖျားစကားကိုနားမထောင်ပဲစာတန်ရဲ့စကားကိုနားထောင်ဖို့ဆုံးဖြတ်တဲ့နေရာစပြီးတော့တို့ဟာအဲ့ဒီတို့ဝယ်တဲ့အရာပဲတို့ရတယ်တို့ဆုံးဖြတ်တဲ့အရာကိုပဲတို့ပိုင်ဆိုင်တယ်စာတန်နောက်ကိုပဲတို့လိုက်သွားတယ်လူသားမျိုးတွေတစ်ခုလုံးအဖြစ်ထဲကိုကျသွားတယ်ဖျားသခင်ကတော့ကျမတို့ကို will power ဆိုတဲ့ဆုံးဖြတ်ပိုင်ခွင့်ရွေးချယ်ပိုင်ခွင့်ကိုပေးထားတယ်ကျမတို့ရွေးတယ်ဆိုရင်ဖျားသခင်မတားကောင်းငင်တမန်လေးလည်းလာတားမှာမဟုတ်အဲ့တော့ကျမတို့ဒါကပါလေ spiritual currency အဲ့ဒါကိုညီကြီးမှာလှူရှားစေရမယ် hallelujah အဲ့ဒါမျိုးကျမတို့ကရွေးချယ်ရမယ်ညီကြီးအပေါ်မှာရွေးချယ်မှုတွေလုပ်ရမယ်နေ့တိုင်းမှာသင်ရွေးချယ်နေရရွေးချယ်မှုလို့ကျမတို့ပြောတဲ့အခါမှာရွေးစရာလည်းရှိလို့တဘောကတော့တစ်ခုထက်မကပိုတဲ့အရာတွေအများနဲ့မှကျမတို့မှာရှိဘုရားရဲ့ဆေးကိုခံမလားလောကဆေးကိုခံမလားအဲ့မှာတော့နော်ဖြောင်းမခြင်းကိုယွေးမလားမတရားမှုကိုယွေးမလားနေ့တိုင်းမှာယွေးစရာတွေရှိဒါတွေအားလုံးမှာကျမတို့က currency ကိုအသုံးပြုတတ်မယ်မှန်ကန်တဲ့အရာကိုယွေးတက်ရမယ်သင်ယွေးတက်တယ်ဆိုရင်ဘုရားခင်ကသင်ကိုအဲ့ဒီသင်ယွေးချယ်တဲ့အရာကိုပေးမှာဖြစ်တယ် hallelujah အရနဲ့ဧဝါကတော့မယွေးနဲ့ယွေးချယ်မှုကိုလုပ်တယ်ဒါပေမဲ့ကျမတို့ကတော့မှန်ကန်တဲ့ယွေးချယ်မှုဖြစ်တဲ့ယေရှုနောက်ကိုလိုက်ဖို့ရန်အတွက်ပြန်ယွေးတယ် hallelujahအာမင်အဲ့ဒါနဲ့ဆိုင်နဲ့ကောင်းကြီးမင်္ဂလာတွေကျမတို့ခံစားရတယ်ဟာလေလုယာကျမတို့ဘယ်သူမှမယွေးပဲနဲ့ဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာခံစားလို့မရဘူးဒါ spiritual currency ကိုသင်အသုံးပြုတာဖြစ်တယ်အဲ့မျိုး Galatia ဩရစာခန်းကြီး6ငယ်ခွန်ရှင်းမှာဒီလိုပြောတယ်အလွဲမယူကြနဲ့ဘုရားသခင်ဒီမထင်မဲ့မြင်ပြုခြင်းကိုခံတော်မမူလူဒီမျိုးစိတ်ကျဲသည့်အတိုင်းအသင်းနံကိုရိတ်ရလိမ့်မည်မိမိဇာတိပဂတိ၌မျိုးစိတ်ကျဲသောသူသည်ဇာတိပဂတိအပြင်ပုတ်ပြတ်ခြင်းအသင်းနံကိုရိတ်ရလိမ့်မည်ဝိညာဉ်ပဂတိ၌မျိုးစေ့ကျဲသောသူသည်ဝိညာဉ်ပဂတိအပြင်သာဝရအသက်ရှင်ခြင်းအသီးနှံကိုရိတ်ရလိမ့်မည်။ကဲကြည့်ဝိညာဉ်ရေးရမှာမျိုးစေ့ကျဲရင်တဘောကဝိညာဉ်ရေးရမှာလှုပ်ဖို့အတွက်သင်ဆုံးဖြတ်တယ်ဆိုရင်ဝိညာဉ်ရေးရနဲ့ဆိုင်နဲ့ကောင်းကြီးမင်္ဂလာသင်ခံစားမယ်။အမေဇာတိပဂတိနဲ့ဆိုင်တဲ့အရာတွေကိုပဲလှုပ်ဖို့ရွေးချယ်တယ်။ဖယားနဲ့မဆိုင်တဲ့အရာတွေမှာအချိန်ပေးဖို့ရွေးချယ်တယ်။ဖယားတကယ်မနှစ်သက်တဲ့အရာတွေကိုလှုပ်ဖို့ရွေးချယ်တယ်ဆိုရင်တရား currency ပဲသင်အသုံးပြုလိုက်တာမဟုတ်တဲ့အရာတွေသင်အသုံးပြုလိုက်တာသင်ဝယ်လို့ရတယ်ကောင်းတာဝယ်မလားဆိုးတာဝယ်မလားချိန်ချင်းကိုဝယ်မလားကောင်းကြီးမင်္ဂလာကိုဝယ်မလားသင် currency ကိုသင်အသုံးပြုပြီးတော့ဝယ်နေတာဖြစ်တယ်နေတိုင်းမှာသင်ပါဆုံးဖြတ်ချက်ချနေလေအဲ့ဒါသင်ပတ်စံသင်သုံးနေရတဲ့အတူတူပဲဝါသင်ပတ်စံသင်သုံးနေတာဘာအတွက်သုံးနေလဲသင်ဆုံးဖြတ်ချက်ကိုဘာအတွက်သုံးလဲတိုးပွားဖို့ရန်အတွက်သုံးလားယုံနေသွားဖို့ရန်အတွက်သုံးလားတိုးပွားဖို့အတွက်သုံးနေသူဖြစ်ပါစေဆုံးဖြတ်ချက်တွေကိုတိုးပွားဖို့ရန်အတွက်သုံးနေသူဖြစ်ပါစေကျွန်မကျွန်မဆုံးဖြတ်တဲ့ဒီနှစ်ဟာငါတိုးပွားမယ်နှစ်ဖြစ်တယ်ကျွန်မဆုံးဖြတ်နေဆိုရင်အဲ့ဒီဆုံးဖြတ်ချက်အတိုင်းရောက်လာလိမ့်မယ်တိုးပွားခြင်းတွေရ hallelujah အာမင်တင်းရွေးချယ်မှုကပဲကြီးထွားလာလိမ့်မယ်တင်းရွေးချယ်မှုကဘာလဲဝိညာဉ်ရေးရောက်တင်းရွေးချယ်ဆိုတင်းဝိညာဉ်ရေးမှာကြီးထွားလာလိမ့်မယ်တင်းရွေးချယ်မှုနဲ့ဆိုင်တဲ့အရာပဲတင်းစီကိုရောက်လာလိမ့်မယ်เนี่ยไอศกรีมมาราโกมวยงาบดุมาลาฉะมาမဟုတ်ဘာဖြစ်လို့လဲတင်ရွေးတာไอศกรีมဖြစ်တဲ့အတွက်ไอศกรีมမင်းတင်စီရောက်လာမှာဒီနေ့တင်ဘာရွေးလဲ hallelujah မင်းကနေအရာရွေးပါကျမဆုံးပြချက်ချခဲ့တယ်ငါအမှုတော့ဆောင်မယ်ထိုရာနဲ့ဆိုင်တဲ့ရောက်ဝဲကျမပြန်ပြီးတော့ရိတ်သိမ်းရငါအမှုတော့ဆောင်မယ်ဆိုရင်ကျမကဟာအမှုတော့ဆောင်ခြင်းနဲ့ဆိုင်တဲ့ရောက်မရိတ်သိမ်းရပဲနဲ့လောကမှာဒုက္ခတွေရောက်ပြဒနာတွေအဲ့ဒါတွေကျမရိတ်သိမ်းရမှာမဟုတ်ဘူးဘာကြောင့်မလို့လဲဆိုကျမရွေးချယ်တာမှန်ကန်ခဲ့လို့အာမင်အဲ့တော့မိတ်ဆွေနေ့တိုင်းမှာသင်ရွေးနေရသင်ရဲ့ spiritual currency ကိုသင်အိတ်ကထဲကနေထုတ်ပြီးတော့သင်အသုံးပြုနေတာပဲနေ့တိုင်းမှာသင်အသုံးပြုနေဒါပေမဲ့သင်မှန်မှန်ကန်ကန်သုံးရလားတို့ဘာဖို့ရန်တော့သုံးလားလီထဲမှာနှွင့်သွားဖို့ရန်တော့သင်သုံးလားသင်ရွေးချယ်မှုတွေကဘာတွေကိုပြန်ပြီး exchange လုပ်နေတယ်လဲဒါသင် spiritual currency ဆိုတာသင်သိပါမသိရင်တော့ကျွန်တော်တို့သုံးပေါက်ခဲ့ရသုံးနေမှာကျွန်တော်တို့မှားတာတွေရွေးနေအောင်ပါပဲအခုချိန်တွေသူကလည်းပြောတယ်ကျွန်တော်ဘာမှမဆုံးဖြတ်ပါဘူးသင်ဘာမှမဆုံးဖြတ်ရင်တော့ဘာမှရောက်လာမှာမဟုတ်သင် currency သင်မသုံးရင်ဘာသင်စီရောက်လာကျွန်တော်ဘာမှမယွေးပါဘာမှမယွေးလို့ဘာမှမရလားဆိုင်းတိုင်းသင်သွားတယ်ဆိုင်းရကောင်တာကက်ရှားကောင်မလေးကပြောတယ်ဘာယူမလဲအမကျွန်မဘာမှမယူဒါဆိုသင်သူဘာပေးမလဲဘာမှပေးမှာမဟုတ်ဘာလို့လဲသင်ဘာမှမဆုံးဖြတ်တာသင် currency ကိုသင်မသုံးရင်
ဘာမှလည်းတင်ရောက်လာမှာမဟုတ်လူချို့တွေကဘာဆုံးဖြတ်ချက်မှမရှိနေစဉ်အသက်ရှင်နေတာအသက်ရှင်နေုံမျှပဲဖြစ်တယ်ရည်ရွယ်ချက်ဆုံးဖြတ်ချက်နဲ့သွားတာမဟုတ်ဘေးကလူတွေရဲ့ဆုံးဖြတ်ချက်တွေရည်ရွယ်ချက်တွေကြောင့်တို့ကဒီချိန်နေထိတာရောက်လာ အဲ့မေကိုပိုင်းဆုံးဖြတ်ချက်ကိုသင်စတဲ့အသုံးပြုလာပြီဆိုရင်အဲ့ဒါဟာ very powerful ဖြစ်လာတယ်သင်ရဲ့ currency ကိုသင် exchange လုပ်ခြင်းဖြစ်တယ်သင်ကိုယ်ရဲ့အသက်တာတွေကိုမှန်ကန်တဲ့ကောင်းကြီးမင်္ဂလာတွေရောက်လာလိမ့်မယ် Hallelujah. Amen. ယုံကြည်ခြင်းမရှိဘူးဆိုရင်ဒါရတဲ့ထောင်ကျမတို့မရနိုင်ယုံကြည်ခြင်းအဖြစ်ဂျမ်းမာနိုင်တယ်ယုံကြည်ခြင်းအဖြစ်ကြွယ်ဝနိုင်တယ်ယုံကြည်ခြင်းအဖြစ်လွတ်မြောက်နိုင်တယ်ယုံကြည်ခြင်းအဖြစ်တောင်းနေကိုရွှေ့နိုင်တယ် ဟုတ်တယ်သင်ကလောလောဆယ်မှာတော့ဘီလီယံနာမဖြစ်သေးဘူးဒါပေမဲ့သင်ယုံကြည်ဖို့လိုတယ်ငါဟာမီလီယံနာတယောက်ဖြစ်တယ်ငါဘီလီယံနာတယောက်ဖြစ်တယ်ဟုတ်တယ်လောလောဆယ်တော့သင်ကအောင်မြင်တဲ့အမှုတော်ဆောင်တယောက်မဖြစ်သေးဘူးဒါပေမဲ့သင်ကိုယ်သင်ယုံကြည်ဖို့လိုတယ်ငါအောင်မြင်တဲ့အမှုတော်ဆောင်တယောက်ဖြစ်တယ်အဲ့လိုမျိုးမြင်ပြီးတော့အဲ့လိုမျိုးလုပ်ဖို့ရန်အတွက်လိုတယ်အချို့ကပြောတယ်
ဒီရေရှုကိုယုံကြည်တဲ့အတွက်သာရအသက်ကိုသူရလာတယ်ဒါ exchange လုပ်လိုက်တာသင်ယုံကြည်ခြင်းကိုဘာတွေနဲ့သင်လဲနေလဲအချို့ကယုံကြည်ခြင်းကိုမကျမ်းမာခြင်းကိုသွားယုံနေတယ်ဘာလို့ယုံလဲငါဘာရောကများဖြစ်လဲမသိဘူးနော်ခင်စာဖြစ်နေပြီလားမသိဘူးအာငါဘာခဏခဏဘိုက်အောင်နေငါအစာအိမ်ရောကဖြစ်နေပြီထင်တယ်ဘာနဲ့သွားလဲလဲသူ့ရဲ့ယုံကြည်ခြင်းကိုမဟုတ်တာတွေနဲ့သွားလဲတာဒီနေ့မိတ်ဆွေ currency ရတဲ့မှာရှိရပဲဘာနဲ့လဲမလဲဆိုတာနဲ့ပဲဆိုင်နေသင်ဘာကိုယုံနေလဲအဲ့ဒီယုံနေရာတွေသင်စီရောက်လာလိမ့်မယ်စင်းရဲတယ်လို့သင်ယုံနေဆိုစင်းရဲခြင်းတွေရောက်လာလိမ့်မယ် ပြည့်စည်မယ်လို့ယုံနေဆိုသင်စီစိတ်ညစ်ခြင်းတွေရောက်လာလိမ့်မယ်ပြည့်စည်မယ်လို့ယုံနေရှုံးနိုင်မယ်လို့ယုံနေဆိုပြည့်စည်ခြင်းရှုံးနိုင်ခြင်းတွေသင်စီကိုရောက်လာလိမ့်မယ်အဲကြောင့်မသင်ယုံကြည်ခြင်းကိုမှန်ကန်စွာ exchange လို့ပါဟာလေလုယာယုံကြည်ခြင်းနဲ့ကြီးမားတဲ့အရာတွေလဲလှယ်လို့ရတယ်ယုံကြည်ခြင်းနဲ့မြို့တွေကိုယောရှုနဲ့ကာလဟာသိမ်းပိုင်နိုင်ခဲ့တယ်ကြီးမားတဲ့အရာတွေကိုလဲလှယ်လို့ရတယ် ဒီနေ့သင်ယုံကြည်ခြင်းနဲ့ဘာနဲ့လဲမလဲသင်ရဲ့ currency နဲ့သင်မြေကြီးမှာဘာနဲ့လဲမလဲသင်ရဲ့ currency သင်မှာရှိတယ်ဆိုတာသိပါသင်မှာယုံကြည်ခြင်း currency ရှိတယ်ဆိုတာကိုသိပါသင်မှာဒေါ်လာ currency ရှိတယ်ဆိုတာသိတယ်လို့ပဲကျန်ဝေး currency ရှိတယ်ဆိုတာသိတယ်လို့ပဲသင်စီမှာဒေါ်လာ currency ရှိတယ်ဆိုတာသိတယ်လို့ဒီကျွန်တော်ယုံကြည်ခြင်း currency ရှိတယ်ဆိုတာကိုသိပါသိပြီးတော့လဲပါဘာနဲ့လဲမလဲ မှန်ကန်တဲ့ယုံကြည်ခြင်းနေနဲ့လဲပါဟာလေလုယာမှန်ကန်တာတွေကိုယုံကြည်ပါယုံကြည်ခြင်းရှိရင်တိုးတက်လာမယ်ယုံကြည်ခြင်းရှိရင်ဖယားခင်နိုင်ငံတော်ကျယ်ပြန့်လာမယ်ယုံကြည်ခြင်းရှိရင်ခတ်သိမ်းသောအမှုတွေကိုသက်စွမ်းနိုင်တဲ့သူဖြစ်လာလိမ့်မယ် without faith you cannot please God ဖယားခင်ကိုယုံကြည်ခြင်းမရှိရင်ကျေနပ်စေမှာမဟုတ်သင်ယုံကြည်ခြင်းကိုအသုံးမပြုဘူးဆိုရင် ဖရားခင်ကြည်နာမှာမဟုတ်ဖရားခင်ပေးထားတဲ့ကာရင်စီကဒီမြေကြီးမှာသုံးမိုးရန်အတွက်ဖြစ်တယ်မြေကြီးကနေကောင်းကင်စီကတစုံတစ်ခုကိုသင်လိုချင်ရင်ယုံကြည်ခြင်းရှိရမယ်လို့ပြောကြတယ်မှန်တယ်ဒါမှမဟုတ်ဖရားစီကနေတစုံတစ်ခုရဖို့အတွက်ယုံကြည်ခြင်းနဲ့သင်တောင်းရတယ်ဒါမဲ့ဒီမြေကြီးမှာတစုံတစ်ခုရဖို့ရန်အတွက်လည်းသင်ယုံကြည်ခြင်းနဲ့ exchange လုပ်ရမယ်ယုံကြည်ခြင်းနဲ့ခြေလှမ်းလှမ်းရတယ် ယုံကြည်ခြင်းနဲ့အိမ်မက်မက်ရယုံကြည်ခြင်းနဲ့ယူပါယုံထားရဒီမြေကြီးမှာလည်း exchange လုပ်လို့ရတယ် hallelujah amen နောက်ထပ် currency တစ်မျိုးနံပါတ် 5 currency ကတော့ကျမတို့ရဲ့စကားကျမတို့ရဲ့စကားတွေက
currency ဖြစ်တယ်လူတိုင်းစကားပြောတတ်တယ်ဒီမှာမပြောတတ်တဲ့လူတိတ်မရှိပါအာမင်မိတ်ဆွေသိလားစကားကအသက်သေခြင်းနဲ့ရှင်ခြင်းကိုအစိုးရတယ်လို့ပြောတယ်တုတ်တန်ခန်းကြီး18အငယ်21မှာကျမတို့အသက်သေဖို့ရန်တော့လေဒီစကားနဲ့ exchange လုပ်လို့ရတယ်ဖလှယ်လို့ရတယ်အသက်ရှင်ဖို့ရန်တော့လေဒီစကားနဲ့ဖလှယ်လို့ရတယ်ဘာကိုသေးဖလှယ်မှာလဲအသက်ရှင်စေတဲ့စကားတွေပြောပါကောင်းကြီးပေးတဲ့စကားတွေပြောပါ hallelujah လူတွေကိုလွတ်မြောက်စေတဲ့စကားတွေပြောပါကျမတို့စိုက်လိုက်တဲ့မျိုးစေ့တွေကအစာပေါင်းများစွာတိုးပွားပြီးတော့ပြန်လည်ရိတ်သိမ်းရမှာဖြစ်တယ်အာမင်ဘယ်တော့မှကျွန်တော်တို့ဆိုက်လိုက်တဲ့အရာကဆိုက်တဲ့အတိုင်းပဲပြန်ရိတ်ရမှာမဟုတ်အစများစွာတိတ်လျက်ရှံလေးပြန်လည်ရိတ်သိမ်းရမယ် currency exchange ကအမြဲတမ်းဘာဖြစ်စေလဲတိုးပွားခြင်းဖြစ်စေတယ်အဲ့တော့ကျမတို့ဆိုက်လိုက်တယ်ဝိညာဉ်ရေးရနယ်နမိတ်ကနေပြီးတော့ကျမတို့ prophetic စကားတွေကျဲလိုက်တယ်ငါအောင်မြင်တော်သူဖြစ်တယ် prophet ပြုတဲ့လူတယောက်ပေါ်မှာသင်ဟာအောင်မြင်တော်သူဖြစ်တယ် prophet ပြုတဲ့သင်ဟာကြွယ်ဝတော်သူဖြစ်တယ်သင်ဟာညံကောင်းတော်သူဖြစ်တယ် prophet ပြုလိုက်တယ်ဆိုရင်အဲ့ဒီစကားတွေကဘာဖြစ်မယ်လဲတိတ်လျှံလျက်ပြန်လည်ပြီးတော့တိုးပွားလာမယ်လူတွေရဲ့အသက်တာမှာပြည့်စုံလာမယ်အဲ့ဒီဟာအပြည့် spiritual currency ဟာပို့ပြီးတော့ညားလာလိမ့်မယ် hallelujah amen နောက်ထပ်နံပါတ်6အနေနဲ့နောက်ထပ် currency တစ်မျိုးကတော့ကျမတို့ရဲ့အတွေးခေါ်၃ရောနှစ်မှာဒီလိုပြောတယ်အချင်းချစ်သူတင့်ရဲ့စိတ်နှလုံးကောင်းစားတကဲ့သို့အရာရာ၌သင်သည်ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိမည်အကြောင်းကဆူတောင်းမိစိတ်နှလုံးကောင်းစားရင်အရာရာမှာကောင်းစားမယ်ကြည့်ဒါပါလေ spiritual currency စိတ်နှလုံးကောင်းစားဖို့ရန်အတွက်ကျွန်တော်တို့ကယူဆရကျွန်မရဲ့စိတ်နှလုံးဟာဘုရားသခင်အလိုတော်နဲ့ညီတဲ့စိတ်နှလုံးဖြစ်ဖို့ရန်အမြဲတမ်းကြိုးညှိရမယ်ဂီတာကြိုးညှိတယ်လို့ပဲဂီတာကြိုးမညှိဘဲနဲ့တီးလို့ရှိရင်ဘလောက်ကောင်းတဲ့ဂီတာဖြစ်ဖြစ်ဂွေဂွေကောင်းကောင်းမဲလာလိမ့်မယ်ဒါပေမဲ့ကျိုးမှန်မှန်ကန်ကန်ညှိထားတယ်ဆိုရင်တော့တီးတဲ့ကလှပတဲ့အတန်ထွက်ဒီလိုပဲဖျားသခင်ရဲ့နှလုံးသားနဲ့ညီတဲ့နှလုံးသားဖြစ်ဖို့ရတဲ့ကျိုးညှိရအဲ့လိုညှိထားတယ်ဆိုရင်တော့အဲ့ဒီနှလုံးသားတွေကနေကောင်းစားခြင်းကဘာဖြစ်မလဲအရာရာမှာကောင်းစားမယ် material blessing တွေပါလာတယ် hallelujah အရာရာလို့ပြောတဲ့အခါမှာတကယ်အရာရာဖြစ်တယ်သင်ဘဝရဲ့ကျွေးဝခြင်းကောင်းကြီးမင်္ဂလာတွေအားလုံးကဘေးကနေပဲစီးဆင်းမယ်ဆိုတင်ထဲကနေပဲစီးဆင်းမှာအဝေးမှာမရှိဘူးတင်ခါလိုက်ကြင်ကျမတို့ကလေဟာငါကောင်းစားဖို့ဘာလို့ရမလဲအရင်ဆုံးကိုယ့်ကိုယ်ကိုပြုပြင်ရမှာကျမတို့ရဲ့နှလုံးသားတွေကျမတို့ရဲ့အတွေးခေါ်တွေကကိုယ်ကောင်းစားမယ့်အဲလမ်းကြောင်းကိုပိတ်ထားတဲ့အရာတွေရှိရယ်ကျမတို့ရဲ့အတွေးခေါ်တွေထဲမှာတန်ရှင်းသောဝိညာဉ်တော်ကိုအုပ်ဆိုးခွင့်ပေးရမယ်ဝိညာဉ်တော်ကကျမတို့ရဲ့ခန္ဓာစိတ်ဝိညာဉ်သုံးပါးစလုံးမှာအုပ်ဆိုးဖို့ရန်အတွက်လိုတယ် hallelujah ကျမတို့ရဲ့စိတ်နှလုံးထဲမှာဝိညာဉ်တော်ဖြစ်ပေးလာတဲ့အခါမှာကျမတို့ကျန်တဲ့ကဏ္ဍတွေမှာပါတိုးပွားခြင်းတွေဖြစ်လာတာမြင်ရလိမ့်မယ်အချို့သောသူတွေကိုယ့်ရဲ့အတွေးခေါ်ထဲမှာဘုရားသခင်ကအချို့ idea တွေလာထည့်ပေးတယ်ဝိညာဉ်တော်အပြင် inspiration တွေအထက်မှာလာထည့်ပေးတယ်တစုံတစ်ခုတီထွင်ဖို့ရန်အတွက်ဖြစ်လာအဲ့တီထွင်မှုကလည်း million နဲ့ချီရဲ့ billion နဲ့ချီရဲ့ကောင်းကြီးမင်္ဂလာတွေရလာနိုင်တယ်ဒါလည်းပါလေသင်ရဲ့အတွေးခေါ်ကောင်းစားခြင်းအပြင်အရာရာမှာသင်ကောင်းစားလာတာတစုံတစ်ခုလောကကြီးမှာကောင်းစားလာဖို့ကြွယ်ဝလာဖို့ဆိုအရင်ဆုံးဘယ်နေရာမှာလာပြီးတော့ပရိသေတဲတာလဲဆိုဒီအတွေးခေါ်နေပေမှာလာပရိသေတဲတာဒီအတွေးခေါ်နေပေမှာပရိသေမတဲပဲနဲ့သင်ဘာတစ်ခုမှမလုပ်ဘူးကျွန်မပြောရဲတယ်သင်အရင်စဉ်းစားပြီးမှသင်လုပ်တာဖြစ်တယ်ဒီမှာလုတ်ပြီးမှစဉ်းစားရဆိုမျိုးမရှိဘာဖြစ်လို့လဲအုံနာကကျမတို့ရဲ့ control center ဖြစ်တယ်ကျမတို့ရဲ့လက်တွေခြေတွေကို तू က control လုပ်ထားတာဒီစိတ်နှလုံးထဲမှာတန်ရှင်းသောဝိညာဉ်တော်လာပြီးတော့ကျင်းဝတ်တဲ့အခါသူ့ရဲ့ inspiration တွေကျမတို့နှလုံးသားကောင်းစားတဲ့အခါဘုရားနဲ့အချင်းယူတဲ့နှလုံးသားဖြစ်တဲ့အခါဘုရားကဖွင့်ပြချက်တွေဘုရားကလမ်းပြမှုတွေနဲ့လှုပ်ဆောင်တဲ့အခါမှာဝါတင်ပိုင်ယိုနီယာတယောက်ဖြစ်လာတဲ့ရှေ့မှာလူတွေမလုပ်သေးတဲ့အရာတွေလုပ်တဲ့သူတွေ innovator တယောက်တီထွင်ဖန်တီးသူတယောက်ဖြစ်လာတယ် hallelujah အဲ့နီလန်းဖြစ်ဘုရားခင်တင့်ကိုအရာရာ၌ကောင်းစားခြင်းနဲ့ကြွယ်ဝခြင်းရှိတဲ့သူဖြစ်စေလိမ့်မယ်အာမင်တင်ရဲ့ currency တင်သိပါချိုးလို့ရဲ့အဲ့ currency ပြောင်းတယ်ငါဘယ်နာမှာတော့ကြာခေလဲမသိနော်အခြား currency တွေရရှိတယ်အဲ့မဲ့စိတ်နှလုံးကောင်းစားခြင်း currency ကဘယ်နာတော့ကြာခေလဲမသိပြန်တွေ့ပါစေ။အာမင်။ဒီ currency နဲ့ကျမတို့ရေးဆက်ပြီးတော့ဖခင်သခင်နိုင်ငံတော်ထဲမှာ hallelujah အရာရာ၌ကောင်းစားသောသူတွေဒီမြေကြီးမှာပင်လေအောင်မြင်သောသူတွေခက်ခဲရာကာလမှာပင်လေစိတ်နှလုံးကောင်းစားခြင်းအပြင်အရာရာမှာကောင်းစားတဲ့သူတွေဖြစ်ပါစေ hallelujah ။နောက်ဆုံးနံပါတ်9အနေနဲ့ဒီ currency ကတော့ပညာ။ဖခင်သခင်ကပြောတယ်
ဒီလိုပြောတယ်အဲ့ဒီပညာကလောကမှာသင်တဲ့ပညာကိုပြောတာမဟုတ်ဘူးဆယ်တန်းအောင်တဲ့တက္ကသိုလ်တက်တဲ့ MBA တက်တဲ့ဒေါက်တာပွဲ PhD တက်တဲ့ဒါတွေကိုပြောတာမဟုတ်ဒီပညာကထာဝရဘုရားကိုကြောက်ရွံ့ကြခြင်းရတော့ပညာဝါးဟာလေလုယာဒါ spiritual currency တစ်ခုဖြစ်တယ်တုတ်တန်ချက်ခန်းကြီးလေးငါနေတဆေမှာဒီလိုပြောတယ်ပညာကိုစီးပူးလို့ညံကိုစီးပူးလို့ the deep malice in it. Ngai no twas a gago, Michelle, Malue Michelle, Pinago Masone, do the thing or taint thing lame, do go chillot, thing or sound my lame, Pinadi, and yes, so no yapti, Pinago Sibulo, Sibu the Miado, Yosaru, Nyango Sibulo, do go a miatalo, do the thing or chimia lame, do a penyan and gong the yego bay lame. They gong or tente do uyen pay it, bongi do the rapugo and a lame. Nata, Nazagago, Natal, Nayuro, Dubulent in the Tenipaum, Yale, me, Amen, Ero, Dinago, Jamaro, Piara Pigeon, Rada, Nata, Nazagao, Natalma, Piakin, and Dinit, no go bazagao, Natal, Kine. Amen, Dinima Mesway, no go bazagao, a chain baby, then Natal Nega, then Pinya Yala. Need I ma chain baby, Natal Mulure. Need I ma no go bed or Peshu Bulure. Need I ma Piata, Naswani Bulure. ထိုရာကတဲ့ကိုပညာပေးလိမ့်မယ်ဟာလေလုယာအဲ့တော့ဒီပညာဆိုတဲ့အရာကအသိပညာကိုပြောတာမဟုတ်အသိပညာကနေပြီးတော့ကျမတို့လက်တွေ့လှုပ်ဆောင်ခြင်းပညာကိုပြောတာ knowledge နဲ့ wisdom ရဲ့ကွာချမှုက wisdom ဆိုတာ knowledge ကိုလက်တွေ့လှုပ်ခြင်းဖြစ်တယ်အဲ့ဒါ wisdom ยาลาปูยันด้วยโหลเลยฮาเลลูยาวิสดอมเนี่ยเป็นอัตชินมั้ยซุเยดีกาลามาเต็มปัญญาเนี่ยอัตชินตัดมั้ยซุเยเต็มเยจี้มาเต็งโกคักเคยากาลามาบดุกามาไม่ซีด้านายคักเคยากาลามาเต็งอ่ะพยาปี้เดปัญญาอาภิญออมเนี่ยเลยมั้ยยันตูเรเนี่ยเส้นเนี่ยมันจินไปก็เลยกวยกาจินคันซ่าได้เลย ဘာကြောင့်လဲပညာကြောင့်ပညာပညာမင်းကျမတို့တန်ဖိုးထားရမယ်အရာအသုံးပြုရမယ်အရာပညာရှိရဲဆိုပြီးတော့ကျမတို့အိတ်ထဲမှာပဲထားလို့မရအောင် ဟာလေလုယာသင်ဆုံးဖြတ်ချက်တွေဘယ်လိုမျိုးချရမလဲပညာနဲ့ချပါသင်စုကျေးဇူးတွေဘယ်လိုအသုံးပြုရမလဲပညာနဲ့ပြုပါခုနအထက်မှာပြောသွားတဲ့ currency တွေအားလုံးကိုပညာဆိုတဲ့ currency နဲ့အသုံးပြုပါကျမတို့တကယ်ပဲကိုယ့်ရဲ့အသက်တာထဲမှာဒီ currency တွေကိုအသုံးပြုခြင်းအဖြစ်မြေကြီးမှာသင်ဟာကျွယ်ဝတဲ့သူတယောက်ဖြစ်လာနိုင်မယ်ဝိညာဉ်ရာကောင်းကြီးမင်္ဂလာမြေကြီးကောင်းကြီးမင်္ဂလာအဖြစ် ဘလိုမျိုးအသုံးပြုရမလဲဆိုတာတည်တယ်သူတွေဖြစ်ပါစေအာမင်ချိုးရေချိုးတော့စကလုံးနေဒီနေ့အစားမပြောတော့ဘူးရန်အတွက်လို့ရတယ်ငါတို့ကဝိညာဉ်ကကောင်းကြီးပဲရှိရဲ့ညီကြီးကောင်းကြီးတော့မလိုချင်ဘူးတင်မလိုချင်တဲ့အရာတစ်ခုကဘယ်တော့မှတင်းစီရောက်လာမှာမဟုတ်တင်းညင်းပယ်တဲ့စကလုံးနေနဲ့တင်းညင်းပယ်ထားတဲ့အရာတွေတင်းစီရောက်လာမှာမဟုတ်ပြန်ပြီးဝင်ချတောင်းမှာမို့လို့ရဖျားရှိပါ ကိုယ်တော့ကျွန်တော်တို့ညင်းပယ်ခဲ့မိတဲ့အရာတွေအတွက်ခွင့်လွှတ်ပါကျွန်တော်တို့ရုပ်ဝိညာဉ်ကောင်းကြီးနဲ့ညီကြီးမှာစိုးစံမယ်ဝိညာဉ်ကောင်းကြီးနဲ့ညီကြီးမှာဖျားဘုံထင်ရှားတဲ့သူတယောက်ဖြစ်မယ်ဝိညာဉ်ကောင်းကြီးနဲ့ကျွန်တော်ကြွယ်ဝတဲ့သူတယောက်ဖြစ်မယ်ဝိညာဉ်ကစုကျေးစုတွေနဲ့ညီကြီးမှာလူတွေကိုကောင်းကြီးဖြစ်စေတဲ့သူအုပ်စိုးနိုင်တဲ့သူဖျားနိုင်ငံတော်ကျယ်
ဖြစ်ပါစေ။အကောင်းဆုံးအက်စ်ချိန်းလုပ်နိုင်တဲ့သူဖြစ်ပါစေ။အင်ဗက်စမန့်ယင်းနှိမ့်ညွန့်နှံတတဲ့သူတယောက်ဖြစ်ပါစေ။ဒါရင်များစွာသော spiritual blessing တွေကိုတည်ဆောင်နိုင်တဲ့သူဖြစ်ပါစေ။